အလုံးမင်္ဂလာပါအင်ဂျင်နီယာ education မှာဒီနေ့သင်ချမသင်ချရလန်16တော့ G6 သင်ယူအခန်း9ရဲ့ lesson 40ပဲဖြစ်ပါတယ်ဆရာတို့ပြန်လဲလေ့ကျင့်ခန်းကိုရောက်ပါပြီပုံစံနံပါတ်1ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်1မှာမမသည်မုတ်ဘိုး x ချက်မှာ y ချက်4မုံဝယ်ပြီးကြံငွေကိုစုဆောင်တော့မမဤစုငွေကိုရှားပါလို့ပြောထားပါလေမူလမုတ်ဘိုးသည် x ချက်ပါဝယ်သောမုတ်ဘိုးသည် y ချက်ဖြစ်ပါလေ ကျန်းရှိသော ngwe ကိုလိုချင်ရင်မူလတန်မိုးတဲကနေဝယ်လိုက်တော့တန်မိုးကိုနှုတ်ပေးမယ်ဆိုရင်စုငွေကိုရရှိမှာဖြစ်ပါတယ်ထို့ကြောင့်မမဤစုငွေကိုပြောပါဆိုရင် x - y ကြက်ပဲဖြစ်ပါတယ်ဒီနေ့တင် जा ပေးခဲ့တဲ့တင် जा ရည်လဆင်ကိုနားလေလိုက်မယ်လို့ထင်ပါတယ်အားလုံးကိုခြေသူတင်ပါတယ်ရှင်လန်းချမ်းမြေကြပါစေဗျာ